အားလုံးပဲမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ Premier League ကထိပ်သီးကလပ်တွေဖြစ်ကြတဲ့ Liverpool, Arsenal, Manchester United, Manchester City, Tottenham, Hotspur တို့အားလုံးဟာနွေရာသီမှာအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာမယ် Juventus ရဲ့ Argentina တိုက်စစ်မှု Paulo Dybala ကိုခေါ်ယူဖို့ကြိုးပမ်းနေပြီဖြစ်ပါတယ်28နှစ်ဝယ်ရှိတဲ့ Argentina တိုက်စစ်မှုက Juventus နဲ့စာချုပ်ကိစ္စအဆင်မပြေတဲ့အတွက်အသင်းကထွက်ခွာဖို့ပြုလုပ်နေတဲ့အချိန် Premier League ထိပ်သီးကလပ်တွေအားလုံးကသူ့ကိုခေါ်ချင်တယ်သူပြ Tottenham Hotspur နဲ့ Manchester United ကပြီးခဲ့တဲ့တရာသီကျော်တုန်းကဒီဘာလာကိုခေါ်ယူဖို့အနည်းဆက်ဆုံးတီဖြစ်ခဲ့ပြီးမှပြတ်ပြေခဲ့မှုတဲ့အတွက်နောက်ထပ်တစ်ချိန်ထပ်ကမ်းလှမ်းဖို့ရှိလို့ Manchester City နဲ့ Liverpool ကလည်းဒီဘာလာရဲ့အခြေအနေကိုစတင်ဆက်သွယ်မှုတွေပြုလုပ်နေတယ်လို့ဆိုထားပါတယ်ဖော်လို့ဒီဘာလာရဲ့ agent ဖြစ်သူကတော့ဥရောပထိပ်တန်းကလပ်အသင်းတွေရဲ့ကမ်းလှမ်းမှုတွေအားလုံးကိုသူတို့ဘက်ကအသီးသီးရရှိထားပေမဲ့ Juventus နဲ့သူတို့ကြားမှာစာချုပ်တိကိစ္စဟာဖြစ်လာနိုင်သေးတယ်လို့တော့ဆိုထားတယ်ဒါပေမဲ့ Max Allegri အသင်းဘက်ကလက်ရှိအချိန်ထိကိုလောက်ခလာစာရှော့ချဖို့အတွက်ကိုဥတီဆောင်ရွက်နေတဲ့အတွက်ဖော်လို့ဒီဘာလာရဲ့ agent ဖြစ်သူကတော့နွေရာသီမှာသူတို့လိုချင်တဲ့လောက်ခလာစာမျိုးနဲ့တတ်တမ်းမတိုးနိုင်ခဲ့ရင်လမ်းခွဲဖို့ကိုဥတီသွားမယ်အနေထားမျိုးရှိတယ်လို့တော့ဝန်ခံထားတာလည်းရှိတယ်။ဒါကဘရာဇီးလေဝင်းစင်အသင်းရဲ့နီးပြထက်ထီကတော့ရီယယ်မက်ဒရစ်အသင်းကသူတို့ရဲ့ကစားသမားတွေကိုဦးစားပေးစေလို့အတွက်ပေါ်ကိုကျေနပ်လျက်ရှိတယ်။အထူးဖြင့်ရီယယ်မက်ဒရစ်အသင်းရဲ့ကစားသမားတွေဖြစ်ကြတဲ့ကာလိုကက်ဆမီရိုအပါအဝင်အက်ဒါမီလီတောင်းရိုဒရီဂိုဗီနီရှီယျဂျူနီယာတို့တော်တော်များများမက်ဒရစ်အသင်းကဆေလွတ်ပြီးတော့ရီယယ်မက်ဒရစ်ကနေဘရာဇီးမှာကစားခွင့်ရတယ်။အက်ဒါမီလီတောင်းတယောက်ပဲအဝကက်ကြောင့်ပြန်သွားရတဲ့အချိန်မှာနီးပြဖြစ်သူကတော့ရီယယ်မက်ဒရစ်ဟာသူတို့ရဲ့တောင်အမေရိကဆုံခြေစစ်ပွဲအတွက်ဘရာဇီးကစားသမားတွေကိုဆေလွတ်ပေးတဲ့အတွက်တကယ်ကိုချီးနှက်ဝမ်းသာမိတယ်လို့ဆိုထားပါတယ်။ရီယယ်မက်ဒရစ်ရဲ့နီးပြကာလိုအန်ချယ်လော့တီကယူနီဖောင်းမှာတင်ထားတဲ့သူ့ရဲ့နီးပြ license တက်တန်းကုန်သွားတဲ့အတွက်ဥရောပဘောလုံးဖွဲ့ချုပ်ကအန်ချယ်လော့တီကိုအမြန်ဆုံးတက်တန်းတိုးရမယ်လို့အတည်ပြုထားတယ်။ဒါပေမဲ့လာလီဂါဘောလုံးဖွဲ့ချုပ် RFEF ကတော့ကာလိုအန်ချယ်လော့တီအနေနဲ့ဒီဇင်ဘာ31ရက်နေ့မှာပဲကုန်ဆုံးသွားတဲ့သူ့ရဲ့နီးပြတက်တန်းအတွက်ပြဿနာမရှိကြောင်းနဲ့လာလီဂါမှာတော့သူ့အနေနဲ့တာဝန်ယူလို့ရသေးတယ်ဆိုပြီးတော့သူတို့ဘက်ကအတည်ပြုထားတာလည်းဖြစ်တယ်။ဘာဆိုနာအသင်းကသူတို့ရဲ့တောင်ပံကစားမဥစမာနီဒမ်ဘေးလီကိုစာချုပ်ဖြတ်သိမ်းပြီးထွက်ခွာခွင့်ပေးဖို့ကြိုးပမ်းခဲ့တယ်။ဒါပေမဲ့ဒမ်ဘေးလီရဲ့အေဂျင့်နဲ့ကစားသမားကိုယ်တိုင်ကကက်တလန်ကလပ်ကထွက်ခွာလိုခြင်းမရှိလို့လောကလာစာရှော့ယူမှာမဟုတ်လို့အသင်းကလည်းထွက်ခွာသွားမှာမဟုတ်ဘူးဆိုပြီးတော့သူတို့ဘက်ကပြန်လဲတုတ်ပြန်ထားတာလည်းဖြစ်တယ်။ဒါကအသက်49နှစ်အရွယ်ရှိတဲ့အာဂျင်တီးနားနီးပြမော်ရီစီယိုပူချတီနိုကပြည့်ချီနဲ့သူကြမှာဆက်ဆံရေးတွေတော်တော်လေးမကောင်းတဲ့အတွက်အသင်းနဲ့လမ်းခွဲဖို့အသင့်ရှိနေပြီလို့ဆိုလိုက်ပါတယ်ပိုချက်တီနိုကိုတိုင်ကပဲရစ်မှာမပြောသလိုအသင်းပြောင်းရွှေ့ခြင်းသူလည်းဖြစ်တယ်ဒါပေမဲ့လေပြဿနာက PSG ကလည်းသူ့ကိုရာသီဝတ်မှာထုတ်ဖို့ထက်နွေရာသီထိစောင်းနေတဲ့အတွက်ပိုချက်တီနိုကိုတိုင်ကနွေရာသီမှာ Manchester United အသင်းရဲ့နီးပြဖြစ်ဖို့ပဲဥတီကြိုးပမ်းဖို့ရှိတယ်ဆိုပြီးတော့သူ့ရဲ့နီးစက်ရာတင်ငွေချင်းတွေကိုပြောထားတယ်လို့ဆိုပါတယ် Manchester City အသင်းကတော့သူ့ရဲ့အဓိကအကွင့်လေကစားမဘနာဒိုဆီလ်ဗာကိုတက်တန်းတိုးဖို့လုပ်နေတယ်29နှစ်ရွယ်ရှိတဲ့ပေါ်တူဂီကွင်းလေကစားမကို2025အထိစာချုပ်တက်တန်းရှိပေမဲ့လေနောက်ထပ်အပူ2နှစ်တက်တန်းတိုးဖို့ပြုလုပ်နေတာပါမက်ဆီဒီကပြီးခဲ့တဲ့ရပိုင်းမှာပဲသူတို့ရဲ့ဘယ်နောက်ခံလူကြောက်ခံဆက်လို့ကိုတက်တန်းတိုးထားပြီးတဲ့အတွက်ဘနာဒိုဆီလ်ဗာကိုထပ်ပြီးတက်တန်းတိုးနေတာလည်းဖြစ်တယ်ရာဟိမ်ဆာရင်ကတော့2023မှာစာချုပ်တက်တန်းကုန်မှာဖြစ်လို့သူ့ကိုတက်တန်းတိုးလို့မရရင်ပြင်ရောင်းထုတ်ဖို့စဉ်းစားထားတယ်လို့ဆိုပါတယ်မက်ဆီဒီနေနဲ့ဘန်ဖီကာမှာရှိစဉ်ကလေးကဂျောဖီလစ်ကိုခေါ်ယူမှုတွေအချင်းချင်းပြုလုပ်ခဲ့သလိုအက်တလက်တီကိုမက်ဒရစ်မှာလည်းကြိုးပမ်းခဲ့တယ်လို့ဖော်ပြလာတယ်။အက်တလက်တီရဲ့အဆိုအရမန်ချက်စတာစီးတီးဘက်ကဂျောဖီလစ်ကိုဘန်ဖီကာမှာတစ်ချိန်အက်တလက်တီကိုမက်ဒရစ်မှာတစ်ချိန်သုံးချိန်တိုင်တိုင်ကြိုးပမ်းခဲ့ပေမဲ့ကစားသမားရဲ့အပြောင်းရွှေ့မဖြစ်ခဲ့ဘဲမန်ချက်စတာစီးတီးဘက်ကအဆုံးသတ်သွားခဲ့တယ်လို့အက်တလက်တီဂျာနယ်ကဖော်ပြထားပါတယ်။ဒါအာစနယ်အသင်းကလည်းလက်ရှိမှာဥရောပထိပ်တန်းကလပ်တွေကသူတို့ရဲ့နောက်ခံလူဝီလျံဆလီဘာကိုဝယ်ယူမဲ့ကြိုးပမ်းမှုကိုသူတို့ဘက်ကလက်ခံစဉ်းစားဖို့ရှိတယ်။မာဆေးသစ်မှာအငှားကစားနေတဲ့အသက်20ရွယ်ရှိတဲ့ပြင်သစ်လူငယ်နောက်ခံလူဝီလျံဆလီဘာကိုရီယယ်မက်ဒရစ်အသင်းဆိုရင်ယူရိုတန်30ထိပေးမယ်ဆိုတဲ့သတင်းတွေတက်နေသလိုဥရောပကအင်တာမီလန် AC မီလန်နဲ့တခြားထိပ်တန်းကလပ်တွေကလိုချင်နေတဲ့အချိန်အာစနယ်ကတော့ယူရိုတန်30သာရရင်ဆလီဘာကိုထွက်ခွာခွင့်ပြုဖို့ရှိတယ်လို့ဆိုလိုက်ပါတယ်။အာစနယ်ရဲ့ဂန်ဝင်းကစားသမားဟောင်းဂျီအီဝန်ရိုက်ကတော့ကလပ်သစ်မှာအကူရတဲ့
ဒီကောင်းဆောင်ဟောင်းပီယာအမ်ရိတ်အဘာမီယန်ထွက်ခွာသွားတဲ့ပေါ်စင်ကောင်းဖြစ်လျက်ရှိတယ်။30နှစ်ရွယ်ရှိတဲ့ဒီကစားမကြီးကအာစနယ်အသင်းမှာတကယ်ကိုအားကိုးရသူဖြစ်ခဲ့ပေမဲ့နောက်ပိုင်းမှာစီကမ်းပိုင်ဆိုင်ရာဆုံးဖြတ်ချက်ကြောင့်အသင်းကထွက်ခွာသွားရတဲ့အပေါ်သူ့အနေနဲ့တော်တော်ကိုစင်ကောင်းဖြစ်ကြောင်းနဲ့အဘာမီယန်တယောက်ဘာဆိုနာမှာအောင်မြင်မှုတွေရရှိလိမ့်မယ်လို့သူက
ကျွန်တော်တို့လိုချင်တဲ့ကွင်းလေကစားမှာတယောက်ရှိတယ်ရူဗင်နက်ဗက်စ်ကသူတို့ရဲ့တာဂက်ဖြစ်ပေမဲ့လည်းနာပိုလီရဲ့စပိန်ကွင်းလေကစားမှာဖာဗီယန်လူးဝစ်ကိုသူတို့လိုက်နေတယ်ဒီကစားမှာကိုအာစနယ်ကလိုက်တာနှစ်နှစ်ကျော်လောက်ရှိပြီအသက်ကနှစ်ဆယ့်ငါးနှစ်ရှိပြီနာပိုလီမှာသုံးနှစ်ကျော်ကစားလာခဲ့ပြီး2018ခုနှစ်တုန်းကသူ့အနေနဲ့ရီယယ်ဘက်တစ်ကနေပေါင်25ဒန်းနဲ့ပြောင်းရွှေ
Tottenham Hotspur ရဲ့ အဓိက တောင်ပန်ကစားမှာ Son Heung-min တယောက် ဒဏ်ရာက တက်တာလို့ 4 ချိန်간 ဆင်းနေပြီ ဖြစ်ပါတယ် ကာလရှည်ကြာ နားနေပြီ January လ မတိုင်တဲ့က အနားယူနေရတဲ့ Son က Spurs အသင်းနဲ့ တူ ပြန်လဲ 4 ချိန်နေပြီတော့ လာမယ့် ပွဲစဉ်တွေမှာ စတင် ပါဝင်နိုင်ဖို့ အသင့်ရှိနေပြီလို့ ဆိုပါတယ် Tottenham ရဲ့ အငှားချခြင်း ခံရတဲ့ လူငယ်ကစားမလေး Brian Hill ကတော့ သူ့ အနေနဲ့ Spurs ဘက်က ထွက်လာတဲ့ အခါ La Liga ကို ပြန်ဖို့ကို ဥတီ ကြိုးပမ်းခဲ့တယ်လို့ ဆိုထားတယ် အခြားလေးတွေကလည်း သူ့ ပေါ် ကန်လန် ကဲ့ပေမဲ့ကျွန်တော်ရဲ့မိသားစုကြောင့်စပိန်ကိုပြန်လဲရွေးချယ်ခဲ့သလိုစပိန်ကိုပြန်လဲကစားကွင်းရတဲ့အတွက်အလွန်ပဲကျေနပ်ဝမ်းသာမိတယ်လို့ဆိုလိုက်ပါတယ်ချယ်ဆီအသင်းကတော့လီးယူနိုက်တက်ရဲ့တောင်ပန်ကစားမှာရာဖီညာကိုလူချင်နေတဲ့ဖြစ်တယ်လို့ဆိုပါတယ်ဥစ်မန်နဲ့ဒမ်ဘဲလီကိုသူတို့ချိုးပန်းမှုတွေစတင်နေပေမဲ့ရာဖီညာဟာပရီးမီးယားလိမှာခြေစွမ်းပြထားပြီးသားဖြစ်သလိုဒဏ်
တဲ့ခန်းစစ်ပိုင်းကအခုပြန်ကောင်းလာမဲ့သတင်းကောင်းကြားရပြီအဲ့ဒါကတော့ဒဏ်ရာနေတဲ့နောက်ကလူချလိုပါနဲ့တစ်ဖက်ကခရစ်ရှန်စင်တို့နှစ်ယောက်ပြန်ကစားနိုင်တော့မှာဖြစ်လို့သူတို့နှစ်ယောက်ကလေးချင်းကပြန်ဆင်နေပြီးတော့မကြမီချင်းတွင်းမှာပဲချက်စီရဲ့ပွဲစဉ်တွေမှာတွေ့ရတော့မှာလည်းဖြစ်တယ်ချက်စီသင်းနေနဲ့ဘယ်နောက်ခံလူနေရာအတွက်လက်ရှိချိန်ဒီနေရာဒီကိုစောင့်မျှော်ပြီးတော့ခေါ်ယူဖို့စဉ်းစားထားတဲ့ကစားမတယောက်ရှိတယ်အဲ့ဒါကတော့ဘိုနာဆူဆာဆိုတဲ့ကစားမပါအသက်24နှစ်ပဲရှိတဲ့စတူဂတ်ရဲ့ဘယ်နောက်ခံလူကိုချက်စီဘက်ကလိုချင်ကြောင်းပြောထားပြီးတော့မာကော့အလွန်ဆိုကူနေရာဒီမှာရောင်းထုတ်ခဲ့ရင်ချက်စီဘက်ကခေါ်ချင်တယ်လို့ဆိုပါတယ်မန်ချက်စတာယူနိုက်တက်ရဲ့အမှုဆုံးဟောင်းဖြစ်တဲ့အက်ဒူဝူကဂျောင်းကန်ဆယ်လိုကိုခေါ်ယူမဲ့အခွင့်အရေးရှိခဲ့ကြောင်းဂယ်ရီနဘီနောက်နှစ်ယောက်ကဆိုခဲ့တယ်ဗလန်စီယာအသင်းကိုကာလာတူကင်တွေတုံးကကန်ဆယ်လိုရဲ့ခြေစွမ်းနဲ့ပတ်သက်လို့ United ကိုအသိပေးခဲ့ပြီးတော့ Manchester United အသင်းအနေနဲ့ဂျောင်းကန်ဆယ်လိုကိုခေါ်သင့်တယ်လို့သူတို့ဘက်ကအသိပေးခဲ့ပြီးတော့ဂျူပန်ပို့တောင်းဆိုခဲ့ပေမဲ့အက်ဒူဝူကညှဉ်းဆန်ပယ်ချခဲ့တယ်လို့ဆိုခဲ့တာပါ Manchester United အသင်းရဲ့ကွင်းလယ်ကစားမဖောဖို့ပါက Middlesbrough နဲ့ကစားမဲ့ FA Cup ပွဲစဉ်မှာပါပြန်ပါဖို့ရှိနေပါတယ်ကာလာရှေချာဒဏ်ရာရနေတဲ့ပေါ်ပါတယောက် United အသင်းမှာလီချင်ကန်ဆင်းနေတယ်လို့ Manchester United ရဲ့နီးပြ Ralph Rangnick ကလည်းသူ့ကိုပြန်သုံးဖို့အသင့်ရှိနေတယ်လို့ဆိုလိုက်တယ် Manchester United ကစောင်းရသည်မှာအသေးတန်လိုက်ခဲ့တဲ့ Leipzig ရဲ့ကွင်းလယ်လူ Haidara ကတော့သူ့အနေနဲ့ဒီသင်းမှာဆက်ရှိဖို့ကိုလိုလားခဲ့တဲ့အတွက် United အပါအဝင်ကလာလာတဲ့ကလာမှုတွေကိုဖယ်ချခဲ့ပြီးတော့အသင်းမှာဆက်နေဖို့ဆုံးဖြတ်ခဲ့တယ်လို့ဆိုခဲ့တယ် United အသင်းကသူ့ကိုလိုလားခဲ့ပေမဲ့ယူရို80ရှိတဲ့သူ့ရဲ့ရောကြီးစာချုပ်ကလည်းသူ့ရဲ့အပြောင်းရွှေ့ကိုအတားအဆီးတစ်ခုဖြစ်ခဲ့တယ်လို့သူကဝန်ခံခဲ့တယ်။လီဗာပူးကအသစ်ခေါ်ထားတဲ့ Luis Diaz ကတော့ချန်ပီယံလိပြိုင်ပွဲဖြစ်တဲ့လီဗာပူးအသစ်မှာ register ပါဝင်လာပြီးဖြစ်ပါတယ်။လီဗာပူးအနေနဲ့24နှစ်ရွယ်ရှိတဲ့ကိုလံဘီယာတောင်ပံကစားမကိုပိုတိုနဲ့ချန်ပီယံလိကစားထားပေမဲ့လေ UEFA ရဲ့စီးမင်းအသစ်အရာရှုံးထွက်အသစ်မှာကစားလို့ရတဲ့အတွက်သူကိုအသင်းရဲ့လူစင်းမှာထည့်သွင်းနိုင်ခဲ့ပြီးနတန်ယယ်ဖိလစ်ကိုဖယ်ထုတ်လိုက်ပြီးဖြစ်ပါတယ်လီဗာပူးအသင်းအနေနဲ့လာမယ့်အချိန်တွေမှာသူ့ရဲ့အဓိကကစားမဆာလတ်နဲ့မာနီကိုတက်တန်းတိုးနိုင်ဖို့ယုံကြည်နေတဲ့ဖြစ်တယ်လီဗာပူးဘက်ကဒီကစားမနှစ်ယောက်ကိုအာဖရိကဖလားပြိုင်ပွဲ semi final တက်သွားကလေးက February 6ရက်နေ့ထိဆုံးရှုံးမှာဖြစ်သလိုစာဒီယိုမာနီကဆန်ဒီဂိုနဲ့ final တက်ထားတဲ့အချိန် semi final final နဲ့တတိယနေရာလူပွဲဒီဟာလာမယ့် February လအထိဆက်ကျင်းပါမှာဖြစ်လို့ Liverpool ကသူတို့ရဲ့အဓိကကစားသမားတွေကိုဆက်ဆုံးရှုံးတော့မှာလည်းဖြစ်တယ် Paris Saint-Germain အသင်းက
ပြီးခဲ့တဲ့နွေရာသီတုန်းကပရီးမီးယားလိဂ်ကလပ်တင်အချို့ကသူတို့ရဲ့ကွင်းလေကစားမှာဂျီနီဗိုင်နယ်တန်ကိုခေါ်ယူဖို့ကမ်းလှမ်းခဲ့တယ်ဆိုတဲ့အကြောင်းကိုဝန်ခံလိုက်တယ်။သူပြင်အာစနယ်၊နျူကာဆယ်၊ထော့တနမ်ဟော့စပါအသင်းတွေကဖိုင်နယ်တန်ကိုခေါ်ယူဖို့ကမ်းလှမ်းခဲ့ပေမယ့်ကလပ်တင်ဘက်ကညှဉ်းဆန်ပယ်ချခဲ့တယ်လို့ဆိုပါတယ်။ PSG အသင်းဘက်ကဆာဂျီယိုရာမော့စ်ဒဏ်ရာရနေတဲ့အကြောင်းလဲသူတို့ဘက်ကဝန်ခံလိုက်တယ်။ကြွက်သားဒဏ်ရာကြောင့်ဆာဂျီယိုရာမော့စ်ဒဏ်ရာရနေတဲ့အတွက် Real Madrid ကမန်တီလိုပဲဆာဂျီယိုရာမော့စ်ကလည်း Champions League ပထမအကြော်ပွဲစဉ်ကိုလွဲချော်ရမယ့်အခြေအနေမျိုးနဲ့ရင်ဆိုင်လျက်ရှိတယ်လို့ဆိုထားပါတယ်။ဒါရီကစိတ်ဝင်စားစရာနောက်ဆုံးရအားကစားတဲ့ဘာအလုံးကိုကျေးဇူးတင်ပါတယ်။ရည်တော်ဘုံအောင်ရမည်။